မြန်မာနိုင်ငံကို၃ရက်ကြာခီးစဉ်ဖြစ်နေပြီးခဲ့တဲ့တောက်ကြနေညပိုင်းကရောက်လာတဲ့ဂျပန်ဝန်ကြီးချုပ်ရှင်ဇိုအာဘေကသူ့ခီးစဉ်တွင်မှရန်ကုန်မြို့ကအထင်ကရနေရာတွေကိုတွားရောက်လည်ပတ်ခဲ့သလိုမြန်မာသမ္မတဦးသိန်းစိန်အတိုက်ခံခေါင်းဆောင်ဒေါ်အောင်ဆန်းစုကြည်တို့အပြင်စီးပွားရေးဆိုင်ရာအရေးကြီးပုဂ္ဂိုလ်တွေနဲ့လည်းတွေ့ဆုံခဲ့တာပါမစ္စတာအာဘေကအဖွဲ့မျိုးတိုးတက်ရေးအကူအညီနဲ့မြန်မာနိုင်ငံအတွက်လက်စစ်မီပေးဝေရေးအစီအစဉ်တစ်ရက်အတွက်ဒေါ်လာသန်း1000လဲယူဆောင်လာခဲ့ပါတယ်သူကMitsubishi, Marubeni နဲ့ Sumitomo ဒီလိုမျိုးဂျပန်နာမည်ကြီးကုမ္ပဏီတွေနဲ့အခြေခံအဆောက်အုံတည်ဆောက်ရေးကုမ္ပဏီကြီးတွေဖြစ်ကြတဲ့ Daiichi နဲ့ JGC တို့ကအကြီးအကဲတွေပါဝင်တကယ့်ထိပ်တန်းစီးပွားရေးလုပ်ငန်းရှင်40ကိုမြန်မာပြည်ကိုခေါ်ဆောင်လာခဲ့ပါတယ်။စနေနေ့မှာမြန်မာဒီမိုကရေစီခေါင်းဆောင်ဒေါ်အောင်ဆန်းစုကြည်နဲ့တွေ့ဆုံပြီးတော့ဂျပန်လုပ်ငန်းတွေမြန်မာနိုင်ငံမှာလာရောက်ရင်းနှီးမြှုပ်နှံတဲ့ကိစ္စအပါအဝင်မြန်မာရေးခွက်ထဲကိုဂျပန်လုပ်ငန်းတွေဝင်ရောက်လာမှုကမြန်မာနိုင်ငံကိုအကျိုးဖြစ်စေဖို့အတွက်ပြီးတော့ဂျပန်ရဲ့ရင်းနှီးမြှုပ်နှံမှုတွေကဒေသခံတွေအတွက်အလုပ်ကိုင်တွေကိုဖန်တီးပေးနိုင်လောက်တဲ့အထိခိုင်မာမှုရှိဖို့ကိစ္စရပ်တွေကိုဆွေးနွေးခဲ့ကြပါတယ်။ဒီနေ့တည်းမှာပဲဂျပန်ဝန်ကြီးချုပ်နဲ့အဖွဲ့ဟာရန်ကုန်တိလဝါအထူးစီးပွားရေးဆောင်မှာအကျိုးတူလုပ်ငန်းတွေလက်တွဲလှုပ်ဆောင်မှုအတွက်ပြည်ရင်းစီးပွားရေးလုပ်ငန်းရှင်တွေနဲ့လည်းနားလည်မှုစာချုပ်လွှာတရက်လက်မှတ်ရေးထိုးခဲ့ကြပါတယ်။ဒီလိုမျိုးဂျပန်အစိုးရကမြန်မာနိုင်ငံနဲ့စီးပွားရေးပူးပေါင်းဆောင်ရွက်မှုနှင့်တင်ဖို့လှုံ့ဆော်တာနဲ့ပတ်သက်လို့ရန်ကုန်မြို့မှာလာပြီးတော့ရုံးငန်းဖွင့်ထားတဲ့ဂျပန်ပြင်ပအကောင်သွေးရေးအဖွဲ့အစည်းအကြီးအကဲတိုရှီယိုမက်ဆာကီက I have met a lot of Japanese businessmen coming to our office and they say like ကျွန်တော်ရုံးငန်းကိုဂျပန်စီးပွားရေးသမားတွေလာပြီးတော့ဗာပြောတယ်လဲဆိုရင်မြန်မာနိုင်ငံမှာကစားသုံးသူပေါင်းတန်း60လောက်ရှိနေတာတဲ့ပြီးတော့ရေရှည်အတွက်ကြည့်မယ်ဆိုရင်လည်းစီးပွားရေးဖွံ့ဖြိုးမှုတုန်းကအားရစရာရှိပါတယ်ကိုယ်တည်းဦးတဲ့သူတွေလည်းသိမရှိသေးဘူးဆိုတော့မြန်မာနိုင်ငံကိုလာပြီးတော့စီးပွားရေးခွင့်လန်းတွေရှာကြမယ်ဆိုတဲ့သဘောပေါ့ခီးစဉ်နောက်ဆုံးနဲ့တင်းငရီနေမှာတော့ဂျပန်ဝန်ကြီးချုပ်ကနေပြည်တော်ကိုတွားရောက်ပြီးတော့သမ္မတဦးသိန်းစိန်နဲ့တွေ့ဆုံခဲ့တာပါဒီတွေ့ဆုံမှုအတွင်းမှာမြန်မာနိုင်ငံအတွက်ဖွံ့ဖြိုးရေးအကူအညီတွေပေးအပ်ဖို့နဲ့မြန်မာနိုင်ငံမှာဂျပန်နိုင်ငံလာရောက်ရင်းနှီးမြှုပ်နှံမှုကိစ္စစီးပွားရေးပူးပေါင်းဆောင်ရွက်မှုကိစ္စရပ်တွေကိုအဓိကဆွေးနွေးခဲ့ကြပြီးတော့နှစ်နိုင်ငံသဘောတူလက်မှတ်ရေးထိုးမှုတွေလည်းပြုလုပ်ခဲ့ကြပါတယ်နေဆက်မှာရှိတဲ့တိုင်းသားဒေတာတွေဖွံ့ဖြိုးတိုးတက်ရေးနောက်ကျေးလက်ဒေတာဖွံ့ဖြိုးတိုးတက်ရေးနဲ့ဆင်းရဲနွမ်းပါမှုလျှော့ချရေးလူဆွာအရင်းမြင့်ဖွံ့ဖြိုးတိုးတက်ရေးအခြေခံအဆောက်အုံတည်ဆောက်ရေးကိစ္စရပ်တွေနဲ့ပတ်သက်ပြီးတော့ဆွေးနွေးခဲ့ကြရလို့ဆိုပါတယ်။ရန်ကုန်မြို့တော်ဖွံ့ဖြိုးတိုးတက်ရေးကိစ္စနဲ့လူမှုကျန်းမာရေးပညာရေးကိစ္စရပ်တွေကိုလည်းအလေးထားပြီးတော့ထည့်သွင်းဆွေးနွေးခဲ့ကြရလို့မြန်မာအစိုးရအတာဝန်ရှိသူတွေကပြောပါတယ်။သမ္မတအိမ်တော်မှာနှစ်နိုင်ငံသဘောတူလက်မှတ်အရေးထိုးခဲ့ကြတဲ့စာချုပ်လွှာထဲမှာတော့လူစွမ်းအရင်းမြင့်ဖွံ့ဖြိုးတိုးတက်ရေးဆိုင်ရာပညာသင်စုပေးရေးစီမံချက်ရန်ကုန်မြို့တော်ရေပေးဝေရေးစနစ်တိုးတက်မြင့်တင်ရေးစီမံချက်ဖွံ့ဖြိုးရေးစီမံကိန်း၃ခုတွေချင်းငွေသဘောတူညီချက်ကျွေးမီရှော့ပေးရေးသဘောတူညီချက်တွေပါဝင်တယ်လို့မြန်မာအစိုးရအတာဝန်ရှိသူတွေကအဆိုပါတယ်ဂျပန်ဝန်ကြီးချုပ်ရှင်โซအာဘေဟာနှစ်ပေါင်း40နီးပါးကာလတွင်မှာမြန်မာနိုင်ငံကိုပထမဦးဆုံးရောက်လာခဲ့တဲ့ဂျပန်ခေါင်းဆောင်ဖြစ်ပါတယ်။မြန်မာနိုင်ငံမှာဂျပန်ရဲ့ရင်းနှီးမြှုပ်နှံမှုက2013ခုနှစ်မတ်လမှာဆိုရင်အမေရိကန်ဒေါ်လာတန်း290ရှိပြီးတော့မြန်မာနိုင်ငံထဲမှာရောက်ရှိနေတဲ့နိုင်ငံသားရင်းနှီးမြှုပ်နှံမှုတွေထဲမှာအဆင့်ဆက်တည်းရှိပါတယ်။ဂျပန်နိုင်ငံမှာကလည်းဈေးကွက်ကကျုံလာနေတဲ့အတွက်ကြောင့်မလို့အသေးစားနဲ့အလတ်စားဂျပန်ထုတ်လုပ်ရေးသမားတွေဟာလုပ်ငန်းဆက်ပြီးတော့ရပ်တည်နိုင်မှုမနေရုန်းကန်နေရတဲ့အတွက်ကြောင့်မလို့ဂျပန်စီးပွားရေးသမားတွေမြန်မာနိုင်ငံကိုအထူးမျက်စိကျတာလို့လဲရန်ကုန်ကဂျပန်ပြည်မအကုံသွယ်ရေးအဖွဲ့အစည်းအကြီးအကဲတိုရှီယိုမက်ဆာကီကပဲပြောပါတယ် Japanese market has been shrinking and a lot of small to medium sized Japanese manufacturers are trying to survive.ဂျပန်ဆိုရကခုလိုနိုင်ငံခြားဈေးကွက်မှာရင်းနှီးမြှုပ်နှံမှုတွေတိုးချဲ့လှုပ်ဆောင်မှုမြင့်တင်လှုပ်ဆောင်နေတာပါရင်းနှီးမြှုပ်နှံရေးဈေးကွက်ကြီးတစ်ခုလုံးဂျပန်ဆိုရကထောက်ပံ့အားပေးနေပါတယ်ဒီတော့မြန်မာနိုင်ငံမှာရင်းနှီးမြှုပ်နှံမှုဂျပန်ကုမ္ပဏီတွေအားလုံးရဲ့လှုပ်ဆောင်မှုတွေရဲ့နောက်မှာအဆိုရရှိနေတဲ့သဘောပေါ်ဗျာဂျပန်ဝန်ကြီးချုပ်ဟာအခုလိုမျိုးနှစ်နိုင်ငံစီးပွားရေးတိုးတက်ဖွံ့ဖြိုးမှုတွေလှုပ်ဆောင်သွားတဲ့အပြင်ရန်ကုန်ကအထင်ကြီးနေရာတွေကိုတွားရောက်ခဲ့ရမှာတော့ရန်ကုန်မြို့ကအာဇာနည်ဗိမာန်ကိုလည်းရောက်ရှိသွားခဲ့ပါတယ်ဂျပန်စစ်တင်းကြိုင်းနဲ့တင်မြမဂျပန်တိုင်းရဲ့လွတ်တော်အမတ်တွေရဲ့ထောက်ပံ့ကူညီမှုနဲ့ဖွင့်လှစ်ထားတဲ့မူလာရန်ကျောင်းကိုလည်းတွားရောက်ကြည့်ရှုခဲ့ပါတယ်။တင်းငွေရည်နေနေ့လယ်ပိုင်းမှာတော့ဂျပန်ဝန်ကြီးချုပ်နဲ့ကိုယ်စားလှယ်အဖွဲ့ဟာ၃ရက်ကြာခီးစဉ်ကိုအဆုံးသတ်ပြီးတော့မြန်မာနိုင်ငံကနေပြန်လည်ထွက်ခွာသွားပါတယ်ရှင်။